Alamu Minglava, UK Mesti, Facebook, and YouTube channel, and Chuzubare, Champion Bay, that Alamu Minglava. So, Sunday, Manchester City, Ga, Leicester City, Go, Google Machine, and Nine Duare, the Gayo, Jane, Kazaki, Jane, Sorebia, City, Goyabu, Kake, Kazaki, and Aboli, that Chancellor, and Yai Cream, Lone, and Gabu. Dabi Mele, World Class Playari, Shidi, Chima, World Class Playari, yes, Swansong, Yiga, Da, Plau, Yi, Lesura, Tidi. တကယ်အရေးကြီးတဲ့အချိန်မှာအသင်းကယုံကန်နေရတဲ့ကိုရဘူခက်ခဲနေတဲ့အချိန်မှာ1မတ်ချ်မိုးမန့်ကမန်စီးတီးကိုနိုင်သွားခဲ့တယ်ချီရတော့တစ်ဖက်သက်တာခဲ့ပေမဲ့လက်စတာရဲ့ခံစားချက်စထရဂယ်ဖြစ်တဲ့စီးတီးအနေနဲ့ဒါ တော့အာစနယ်ရက်စပွန်လောက်ရမယ်ကမ်းမာကဖောရက်စ်နဲ့ကမ်းမဲစူပါဆန်ဒေးမှာနှစ်ပွဲပေါ့လေယူနိုက်တက်နဲ့ဝက်ဆန်ရှိမယ်အာစနယ်နဲ့ဖောရက်စ်ဒါပုံမှန်အဖြစ်ဆိုရင်တော့ဖောရက်စ်ကိုအာစနယ်မနိုင်စရာအကြောင်းမရှိဘူးဒါပေမဲ့ကိုကဒုတိယနေရာရောက်သွားပြီအချိန်မှာပရက်ရှာတွေနဲ့ကန်ရတဲ့အခါမှာရလာမယ့်ပရက်ရှာအနေထားကိုကိုယ်တိုင်ရန်ကအခုလက်ဒီချန်ပီယံလိဆိုဆိုရီယူရိုပါလိပေါ
ဒါဘာဖြစ်ဖြစ်ဒါအာစနယ်တို့ရဲ့ pressure တွေနဲ့ကမ်းမှာဗောလေဒါလက်ရှိအခြေအနေမှာအာစနယ်တင်းကဒီ PSP ကိုရှုံးနေဆောင်းအမ်တန်ကိုတည်ကြတဲ့အစောပိုင်းကန်နဲ့၃ပွဲလုံးမှာလဲ 1-0-1-0-1-0 နဲ့နိုင်ထားတဲ့အခြေအနေကြောင့်ဒီပွဲမှာတော့အာစနယ်ကိုတကယ် test ဖြစ်တယ်ဆိုတော့ပွဲကတော့ဒါ Emirates မှာကန်မှာဖြစ်တဲ့အတွက်ကြောင့်အရန်ကြီးတော့လဲပြဿနာမရှိဘူးဒီပွဲပြီးရင် Europa League ကိုဒါ Zurich နဲ့ထပ်ပြီးအိမ်ပွဲမှာကန်ပြီးတော့မှ Chelsea နဲ့အဝေးကွင်းကန်မှာဖြစ်တဲ့ကြောင့်သူတို့တွက်ကယုံကြည်မှုအတိုင်းတရားဒီပွဲဟာပြန်ပြီးတော့ဘယ်လိုပြောမလဲ bounce back လုပ်နိုင်မဲ့အခြေအနေမျိုးbounce back လုပ်နိုင်မဲ့အခွင့်အရေးမျိုးကောင်းကောင်းရှိတယ် Northern Forest ကတော့ဒီနေ့ရာသီအတွင်းမှာဒါဘယ်လိုပြောမလဲအရန်ကြီးတော့ impress ဖြစ်စရာမရှိဘူးဒါ Forest ကလက်ရှိမှာအဝေးကွင်း6ပွဲမှာ2ပွဲတည်ကြပြီးတော့4ပွဲရှုံးထားတယ် Arsenal ကတော့သူတို့ရဲ့အိမ်ကွင်းမှာဒါ6ဒီ5ပွဲကံ18မှတ်ရထားတယ်ဆို Arsenal ကတော့အဝေးအိမ်ကွင်းမှာတော့5ပွဲမှာ sorry 15မှတ်ရထားတာပေါ့လေ5ပွဲမှာ18မှတ်တယ်ပြောလို့9ဘွယ်မှာ15မှတ်ရထားတယ်အိမ်ကွင်းရလက်ကတော့တော်တော်လေးကောင်းတယ်ဒါပေမဲ့တခုပဲရှိတယ်ဂိုးပြန်ပေးနေရတဲ့အချက်ကတော့နည်းနည်းသတိထားစရာဖြစ်တာပေါ့လေပွဲတော့ဒါအမှန်တမ်းပြောအာစနယ်တို့ကအဖိအားတွေကြားကနေကန်ရမယ်ဒါပေမဲ့အာစနယ်အသင်းအနေနဲ့အိမ်ကွင်းမှာကန်ရမယ်ပွဲကကျွန်တော်တို့မြန်မာစံတော်ချိန်ဆိုညဒီခွန်ခွဲလောက်ကန်မှာပေါ့လေဆိုတော့မန်စီးတီးနိုင်ပွဲကအာစနယ်ကိုဘယ်လောက်ဖိအားဖြစ်စေမလဲအထက်သားအနေနဲ့နည်းနည်းလေးရလက်ဆိုးလာတဲ့အချိန်မှာအသင်းကိုပြန်လဲတည်ဆောက်ဖို့ပြန်လဲတည်ငြိမ်ဖို့နိုင်ပွဲပြန်ယူသွားမလားဘယ်လိုပုံစံမျိုးနဲ့အာစနယ်တွေ့ရမလဲဒီနေ့ညပွဲတော့စိတ်ဝင်စားစရာပေါ့လေအဲ့ဒီအချိန်ထဲမှာပဲကျွန်တော်စူပါဆန်ဒေးမှာဒါမန်ချက်စတာယူနိုက်တက်ပွဲလေးရှိတယ်အဲ့ပွဲတော့နောက်ကျပွဲပေါ့လေညနေ၄နာရီခွဲဆိုည7နာရီမှာကမ်းမယ်ဒါဝက်ဆန်နဲ့ယူနိုက်တက်မှာတော့ဒါအမှန်တိုင်းပြောရင်ယူနိုက်တက်ကချီတာပါတယ်ပိုလဲကောင်းပါတယ်ဒါနှစ်သင်းလုံးတော့ပြီးခဲ့တဲ့ယူရိုပါလိပွဲစဉ်ကွန်ဖရင့်လိပွဲတွေကန်ထားတယ်ဝက်ဆန်ကတော့တသင်းလုံးလဲထားတယ်မန်ချက်စတာယူနိုက်တက်ကတော့တသင်းလုံးဒီပြပွဲထွက်ကစားတယ်တော့အသင်းကောင်းဆောင်ဟာရီမကွိုင်းယားပါမလားပေါ့လေမန်ချက်စတာယူနိုက်တက်ပြိတ္တတွေဘယ်လိုမြင်လဲမကွိုင်းယားပါမလားမကွာရနဲ့ပွဲထွက်နာနိုင်လား။နောက်ဂျေဒန်ဆန်ချိုနေရာမှာဒါဂရနာချိုကိုအာလီဟန်ဒရိုဂရနာချိုကိုပဲတုံးမလား။ဒါမှမဟုတ်ရှိရင်အီလန်ကာကိုပဲတုံးမလား။ဒါမှမဟုတ်ရှိရင်ရက်ရှ်ဖို့ကိုဘယ်အစွန်ထုတ်ပြီးတော့ခရစ်ယာန်ရော်နယ်ဒိုကိုအထောင်ထားမလား။ option တွေအများကြီးရှိတယ်။ဆန်ချိုကိုပြန်တုံးမလား။စဉ်းစားကြပါဦးလေ။ကွင်းလယ်မှာဒီကာလိုကက်ဆမီရိုကိုအရီဆင်နဲ့ပဲတွဲမလား။ဒါမှမဟုတ်ရှိရင်ဖရက်နဲ့ဒါတွဲပြီးတော့အရီဆင်ကိုအောက်ဘရူနိုနဲ့တွားမလား။စင်စားစရာတွေအများကြီးပေါ့လေမန်ချက်စတာယူနိုက်တက်ပြည့်တက်တွေရောအဲ့ပွဲဘယ်လိုမြင်လဲအမှန်တမ်းပြောရင်ယူနိုက်တက်ကအခုအရစ်တန်ဟာလက်ထက်မှာနောက်ဆုံး9ပွဲအထိရှုံးပွဲမရှိကစားထားတယ်တော်တော်လေးယုံကြည်မှုတည်ငြိမ်နေတယ်ဒါပရီးမီးယားလိမှာတော့ဒါစပယ်စ်ကိုနိုင်ချယ်ဆီကိုတေးချထားပေမဲ့သူတို့ရဲ့ယုံကြည်မှုတော်တော်လေးကောင်းတယ်တည်ငြိမ်ငြိမ်ကစားထားတဲ့အခြေစွမ်းပေါ့လေအဲ့ချက်ကတော့ယူနိုက်တက်တို့အားရစရာဖြစ်တယ်အရစ်တန်ဟာဘာတွေလုပ်မလဲအပြောင်းလဲတွေဘယ်လောက်ထိလုပ်မလဲဒီလက်ရှိသူတုံးနေတဲ့အတောင်တင်းဆုံးလူစင်းနဲ့ပဲထွက်မလားဒါဆိုရင်တော့ရှင်းတယ်ဗျဒီတနေရာပဲရှိတယ်လင်တလော့နဲ့မကွာရဘယ်သူပါမလဲယူနိုက်တက်ပြည်သက်တွေဒီပွဲမှာဘယ်သူပါမလဲကျွန်တော်အမြင်တော့လင်တလော့ထက်မကွာရပါလိမ့်မယ်ဘာလို့ဟိုတနေ့ကကစားခဲ့တဲ့ဒီပွဲမှာဒီယူရိုပါလိပွဲမှာဒီလီဆန်ဒိုမာတင်းနဲ့ထွက်သွားတဲ့အချိန်မှာလင်တလော့ကညာမှာကစားနေရတယ်ဘယ်ကိုရောက်လာပြီးတော့မကွာရအောင်ညာပို့လိုက်တယ်ဒါအကြီးကြီးအဖြစ်မာတင်းဆန်မကွာရကိုတွဲချင်တဲ့သဘောတရားကိုတွေ့ရတယ်နောက်အလီဟန်ဒရိုဂရနာချိုကို chance ပေးနိုင်လားဆန်ချိုပဲပြန်ပါမလားရိုနယ်ဒိုနဲ့ရက်ရှ်ဖို့ဘယ်သူသုံးမလဲဒါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲစူပါဆန်ဒေးရဲ့ဒါဘယ်လိုပြောမလဲပရီးမီးယားလိပွဲနှစ်ပွဲမှာ
Arsenal နဲ့ Manchester United တို့သုံးမှတ်အပြည့်ကိုစီရယူနိုင်မလားပြည်သက်ဒီကိုအမြင်လေးတွေကိုကွန်မန့်မှာဝင်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်